တဲ့အပြင်ပွဲစည်းပါမရှိတော့တဲ့ဒီကျော်ပွဲစည်းကိုတားထားတဲ့ဘလော့ပဲဖြစ်ပါတယ်။ဒါကတော့အယောင်လေးလှလို့ဆိုပြီးတော့ဝယ်စားခဲ့တဲ့ဂျယ်လီတွေပဲဖြစ်ပါတယ်။2000ပေးရပါတယ်။2000ပေးရတဲ့ဂျယ်လီတွေစားပြီးအရန်ပျော်နေတဲ့သူပါ။ဒါကတော့မုတ်ပြတလက်လို့ထင်ပါတယ်။ဆက်ဆောင်ရင်နဲ့လူတွေအရန်များလာပါတယ်။အရန်လဲပူပါတယ်။ချားစီဖို့ကြိုးစားခဲ့ပါသေးတယ်။လူတွေအရန်များလို့ချားမစီးခဲ့ပဲနဲ့ရေမုံနဲ့မုံလင်မယားကိုဝယ်စားခဲ့ပါတယ်။ဒါကတော့မုံလင်မယားတွေပါ။မုံလင်မယားနဲ့ရေမုံဝယ်ပြီးတဲ့အခါဘူးတီကျော်တွေတွေ့ပါတယ်။ဘူးတီကျော်ကိုစားပါမယ်။ပွဲစင်းရောက်ရင်တော့ဘူးတီကျော်ကစားကိုစားရပါမယ်။ဘူးတီကျော်တစ်ပွဲကို4000ပေးခဲ့ပါတယ်။ဒါကတော့ခုနကဝယ်လာတဲ့မုံလင်မယားတွေကိုဘူးတီကျော်ဆိုင်မှာစားနေတာပဲဖြစ်ပါတယ်။ထပ်ပြီးတော့ဘူးတီကျော်စားတယ်။ပြီးတော့ဝတ်သားတုပ်ထိုးစားပါတယ်။ဝတ်သားတုပ်ထိုးကိုမောင်နှမ4ယောက်စားတာ2000ကျော်3000နာကတ်သွားပါတယ်။စားလိုက်လမ်းလျှောက်လိုက်နဲ့ဖင်လိုက်ခံရတော့လို့နည်းနည်းပဲလိုပါတော့တယ်။လူရမ်းများပါတယ်။ပြီးတာနဲ့အုံးမွေးလုံးတစ်လုံး1000စားပြီးတော့အိမ်ပြန်ပါတော့မယ်။ကျေးဇူးတင်ပါတယ်ရှင်။